မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဂျွန်လာ၁၀ရက်နေ့အတွက်သတင်းစာပေါ်ကဖတ်စရာအစီအစဉ်ကိုတော့ကျွန်တော်အာကာနဲ့ကျွန်မခင်းမျိုးတို့ကတင်ဆက်ပေးသွားမှာပါဟုတ်ကဲ့ပါညီမရဲ့အဲ့ဒါဆိုလို့ရှင်တော့ဒီနေ့ထွက်လာတဲ့ဒါသတင်းစာတွေထဲကသတင်းစာတွေ channel တွေကပေါ့နော်မျက်နှာဖုံးသတင်းလေးအရင်ဆုံးဖတ်ပြချင်ပါတယ်ဒါကတော့ The Voice Daily ရဲ့မျက်နှာဖုံးမှာတင်ထားတဲ့သတင်းတစ်ပုဒ်ပါတဘာဝဘေးအန္တရာယ်ကျရောက်သောဒေတာများတွင်ရေးပေါ်ကယ်ဆယ်ရေးလုပ်ရန်ကြက်20ဘီလီယံသုံးပြီဆိုပြီးတော့ဒါရှင်းသားထားတဲ့သတင်းလေးပါခင်ဗျာကျွန်တော်နိုင်ငံအနေနဲ့ကလည်းဒါစာသူတို့တောင်ခန်းစားနေရတဲ့အခါကြတော့ပေါ့နော်ဒီအတွက်ကိုရေးပေါ်ကယ်ဆယ်ရေးအတွက်ထားရှိထားတဲ့အနေထားပါဟုတ်ကဲ့ဒါနောက်ထပ်တစ်ပုဒ်ကတော့70 Daily သတင်းစာရဲ့မျက်နှာဖုံးပါခင်ဗျာအခုမိုးရင်းကစပြီးတော့ဝင်လာပြီမိုးရင်းဝင်လာပြီဆိုတာနဲ့ပဲဒါရေလွှမ်းမှုတွေစဖြစ်လာပါပြီကောလင်းဝင်းတို့နဲ့ပင်လယ်ဘူးမြို့နယ်တို့တွင်ရေလွှမ်းမှုလူသုံးဦးသေဆုံးပြီးအင်ဂျီထောင်ချီရေနစ်မြုပ်ဆိုတဲ့သတင်းလေးပါခင်ဗျာဒါ70 Daily ရဲ့မျက်နှာဖုံးမှာတင်ထားတာပါနောက်တစ်ခုကတော့ဒါဆန်နိုဂျီနေ့စဉ်သတင်းစာရဲ့မျက်နှာဖုံးပါအရှိတောင်အရှနိုင်ငံများကိုမြန်မာနိုင်ငံအမိလိုက်ရင်အချိန်ကျပြီခုလီရှန်လွန်းဆိုဆိုပြီးတော့ဒါရေးသားထားတာပါခင်ဗျာစင်ကာပူဝင်ကြီးချုပ်ကပြောသွားတာပါစင်ကာပူနိုင်ငံဆိုတော့ဒါဒီအရှိတောင်အရှမှာတော်တော်လေးတိုးတက်တဲ့နိုင်ငံတစ်ခုပေါ့နော်ဟုတ်ကဲ့ပါတော်တော်များလည်းစင်ကာပူအတူယူရတာရှိပါတယ်ဟုတ်ကဲ့ကဲဒါဆိုရှင်ဒီနေ့တော့အိဒါအပေါ်ဟုတ်ကဲ့အိဒါပေါ်တော့ဒီနေ့ထုတ်ဒီ The Voice Daily ကအိဒါပေါ်လေးရှင်းထားပါတယ်အဲ့တော့ဆာမင်းနာ6မှာဖော်ပြထားတာပါသူပေးထားတဲ့ခေါင်းစဉ်ကတော့မြမနီမြမဟန်မြားကြီးအနေရယ်ဆိုပြီးတော့ခေါင်းစဉ်ပေးထားပါတယ်အစသူအိဒါရေးထားတာပေါ့နော်မြမဒီမိုကရေစီအသွင်ကူးပြောင်းရေးခရီးတည်တည်မြန်မာဒီမိုကရေစီအသွင်ကူးပြောင်းရေးခရီးစဉ်သည်ရခိုင်ဥသိမ်းစိန်အစိုးရလက်ထက်၅နှစ်သက်တမ်းကတွဲကြည့်ရင်၆နှစ်နီးပါးရောက်ရှိနေပြီလည်းဖြစ်ပါတယ်တဲ့စင်စစ်အပြည့်အငင်းပွားပွဲဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုလိုက်တဲ့2008ခုနှစ်ကနှီးတန်းပြိုခဲ့သည်ဟုလည်းဆိုနိုင်ပါတယ်တဲ့မြန်မာနိုင်ငံဟာကမ္ဘာနိုင်ငံအာရှနိုင်ငံများနှင့်တူခေတ်ကြီးသုံးငွေကိုဖြတ်ကျော်လာခဲ့တော့လဲရင်းခေတ်ကြီးများကပေးခဲ့တဲ့စနစ်တွေအတွေးခေါ်အယူအဆကိုယ်ပိုင်စံနှုန်းသို့မဟုတ်ပုံစံများဖြင့်ကောက်ယူအသုံးချခဲ့ရလည်းဖြစ်ပါတယ်တဲ့ရင်းပုံစံမျိုးကိုလွတ်လပ်ရေးရပြီးနောက်တက်တန်းနှုန်းနယ်လာတော့ပါလီမန်ဒီမိုကရေစီပြိုးပင်ဘဝမှာတဲ့အမြင့်လှန်နှုတ်ခမ်းလိုက်ရတဲ့1962ခုနှစ်နောက်ပိုင်းမှာစပြီးတော့အတွေ့များလာတာဖြစ်ပါတယ်တဲ့ဥစုဆက်ပြီးတော့ရေးထားတာကတော့ဒီစစ်အာဏာရှင်ဗိုလ်ချုပ်နေဝင်းနဲ့၎င်းအကြိုက်လိုက်ဆောင်ပေးသောအချောင်သမားပညာတတ်များပညာတတ်အယောင်ဆောင်များကမြမနီမြမဟန်ဆိုရှယ်လစ်စနစ်ဟုအမည်ပေးပြီးတဲ့တပါတီအာဏာရှင်စနစ်ကိုအသက်သွင်းပြီးမြမလူမှုအဖွဲ့အစည်းကိုအထူးကြံတကားပိတ်ထားခဲ့မှုလည်းရှိခဲ့ပါတယ်တဲ့ပြန်တော့ထပ်ပြီးတော့သူရေးထားတဲ့အဓိကအကြောင်းအရာလေးရပါဘောနော်အခွင့်ထူးယူလွန်အာဏာအလွဲသုံးစားပြုလွန်တမန်ပြည်သူလူထုနဲ့ဒီမိုကရေစီအင်အားစုများအပေါ်ဖိနှိပ်ရက်ဆက်လွန်သောစင်ရဲချမ်းသာကွာဟလွန်သောစစ်အာဏာရှင်စနစ်ကိုပြည်သူလူထုကယွန်ရှာမုန်းသည့်အဆင့်ရောက်သွားသဖြင့်အဖိနှိပ်ခံရသူဒီမိုကရေစီအင်အားစုအပေါ်လူထုနှင့်နိုင်ငံအတွက်အကျိုးနှုတ်လူထုနှင့်နိုင်ငံအတွက်ကိုကျိုးစွန့်ခဲ့သူဒေါ်အောင်ဆန်းစုကြည်အပေါ်ပြည်သူလူထုရဲ့အားပေးချစ်ခင်ထောက်ခံယုံကြည်မှုမှာလွန်ကဲသွားခဲ့ရလဲဖြစ်ပါတယ်ဆိုပြီးတော့ရေးသားထားတယ်ဒီဖြတ်တန်းလာခဲ့တဲ့စနစ်တွေအရအာနာရှင်အုပ်ချုပ်သူနဲ့အဲ၎င်းတို့ရဲ့နီးစပ်သူတွေတမတာပေါ့နော်နိုင်ငံရဲ့ဥစ္စာအထဏာတွေစုပုံသွားခဲ့ခြင်းအကြောင်းပစ္စည်းမဲ့ဒေါသတင်နေတဲ့ပြည်သူလူထုတွေကတဲ့ဒီမိုကရေစီအင်အားစုအတွင်းကိုလက်ဝဲတငယ်နာမစင်သောအတွေးခေါ်များမသိမသာနေရာယူလာခဲ့ရလဲဖြစ်ပါတယ်တဲ့သူနောက်ဆုံးဒီကိစ္စအားလုံးနဲ့ပတ်သက်ပြီးရေးထားတာကပေါ့နော်ပညာရှင်ပညာတတ်များအကြားတွေမှာပဲတဲ့ကြက်ရဲပြုတ်ရဲသွန်းခြင်းအပုတ်ချချောက်တွန်းခြင်းအစင်းပိတ်တဲ့ပေခြင်းပညာရဲ့အမြင်ဖြင့်ရှုထောင့်မျိုးစုံဆွေးနွေးထားသောပညာရဲ့ဆိုင်ရာအကြောင်းအရာတို့ကိုအနှုတ်လက္ခဏာအမြင်ဖြင့်ပုံဖြတ်ခြင်းပုံကိုရေလုံးကြံခြင်းတို့သည်မြန်မာနီးမြန်မာဟန်မနာလိုဝင်တုံမှုမှအခြေတည်တကယ်သို့ဖြစ်နေပါလျင်မိမိတို့လိုချင်သောအစိုးရမျိုးမိမိတို့လိုချင်သောအစိုးရမျိုးရနေလင့်ကစားရှေ့ဆက်ရအောင်မိဒီမိုကရေစီလေးစံအတွက်ရတတ်မအေးဖြစ်ရပါတယ်ဆိုပြီးတော့အဲဒါရေးထားရပါတော့ဟုတ်ကဲ့ပါခင်ဗျာဒါနှစ်ပေါင်းများစွာကျွန်တော်ဒါခေဆိုးစနစ်ဆိုးတွေရှိခဲ့တယ်ဒီအချိန်မှာတော့ဒါပြည်သူအလုံးရွေးချယ်တဲ့အစိုးရလည်းဖြစ်နေတဲ့အခါကျတော့ဒီအချိန်မှာတော့ဒါကောင်းကောင်းမွန်မွန်ညီညီညွတ်နေပေါ့နော်ဟိုပြောရရင်တော့စိတ်ထဲမှန်မှန်နဲ့ဟိုတိုင်းပြည်တိုးတက်အောင်လို့ဝိုင်းပြီးတော့ဟုတ်ကဲ့အခုကတော့သူ့အုပ်စုကိုယ်အုပ်စုသူ့တိုင်ရကိုယ်တိုင်ရအဲ့လိုမျိုးအုပ်စုတွေကွဲပြီးတော့အငင်းပွားတာတွေအခုချိန်ကြီးရှိနေတာတော့အဲ့ဒီဒါထောက်ပြရထားတဲ့ပုံစံလေးပေါ့နော်ဟုတ်ကဲ့ပါခင်ဗျအဲ့အဲ့ဒါဆိုလို့ရှိရင်တော့ညီမပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဒါ70 Daily သတင်းစာရွှေထားပါတယ်70 Daily သတင်းစာရဲ့စာမျက်နှာ30မှာပါတဲ့သတင်းလေးတစ်ခုပါခင်ဗျဒါကတော့တော်ဝင်နှင်းစီစေးရုံပိုင်ရှင်ခွေလုံးကျွတ်လွတ်ပေးမှုမန္တလေးတိုင်းဝန်ကြီးချုပ်ပြန်လည်တုံ့တက်ပြီဆိုတဲ့ရှင်းသားထားတဲ့သတင်းလေးပါခင်ဗျဒါကတော့ Great Wall ဦးတင်မောင်ရဲ့ဇနီးတော်ဝင်နှင်းစီစေယုံပိုင်ရှင်ဒေါ်နန်းလှစိန်နဲ့ညီညာကြောင့်ညာစာရွက်တွေဖျက်ဝင်မှုနဲ့တရားစွဲဆိုခံရပြီးအမှုမှားယွင်းသည်ဟုဆိုကာတရားရုံးကခွေလုံးကျွတ်လွတ်ပေးမှုကိုပြန်လည်တုံ့တက်ပြီဖြစ်ကြောင်းမန္တလေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာစောမြင့်မောင်ကပြောသည်ဆိုပြီးတော့ဒါရှင်းသားထားပါတယ်ခင်ဗျဒါနဲ့ပတ်သက်ပြီးတော့ဒေါက်တာစောမြင့်မောင်ပေါ့နော်ဝန်ကြီးချုပ်ကပြောထားတာကတော့ဒီကိစ္စနဲ့ပတ်သက်ပြီးဥပဒေချုပ်ကိုမေးထားတယ်အစိုးရအဖွဲ့ကနေဖြစ်စဉ်ကိုဥပဒေရုံးကနေအစအဆုံးတောင်းထားပါတယ်ကျွန်တော်ကိုယ်တိုင်လည်းသိကျင်တဲ့အတွက်ဒါကိုပြန်လည်သုံးသပ်သွားပါမယ်ဆိုပြီးတော့ဒါဝန်ကြီးချုပ်ကတော့ပြောထားပါတယ်ဒီမှုကတော့ဒါအစိုးရဘက်ကတရားလိုပြုပြီးတော့တိုင်ခဲ့တဲ့တရားစွဲဆိုခဲ့တဲ့အမှုပါအ
အစိုးရဘက်ကတရားလိုပြုပြီးတရားစွဲဆိုခဲ့ရမြို့နယ်တရားရုံးကခွင်းလုံးကျွတ်လွှတ်ပေးလိုက်၍အယူခံတက်ပြီးတရားမျှတမှုရှိစေရန်ဥပဒေရုံးတွင်တာဝန်ရှိကြောင်းယခုအစိုးရတက်လက်ထက်တွင်တရားရုံးများ၏တရားစီရင်မှုများသည့်ပြောင်းလဲမှုရှိပဲယခင်အစိုးရလက်ထက်တိုင်းသာရှိနေသေးကြောင်းတရားလွှတ်တော်ရှင်၏ဦးသိန်းတန်းဦးကဆိုသည်ဆိုပြီးတော့ပြောတော့ဆက်ပြီးတော့ရှင်းသားထားပါတယ်ချင်းသားစံမြို့နယ်တာဝန်နှင်
မှုနဲ့တရားစွဲဆိုခံရတဲ့ဒေါ်နန်းလာဆရာဇွန်လ9ရက်မှာအမှုကနေပြီးတော့ဒါဂွင်းလုံးကျွတ်လွတ်မြောက်ခဲ့တာဖြစ်ပါတယ်ဒီအမှုကိုဒါပုံမှန်292ကာကြီးနဲ့ဒေါ်နန်းလာဆီကို2015ကနေစပြီးတော့တရားစွဲဆိုခဲ့တာပါခင်ဗျာဒါ2016 2000တနှစ်ကျော်ပေါ့နော်တရားလိုတက်သေးသေး6ဦးနဲ့တရားခံရတက်သေး2ဦးကိုစစ်ဆေးခဲ့တယ်အဲဒီနောက်မှာတော့ဒါအမှုကိုဂွင်းလုံးကျွတ်လွတ်ပေးခဲ့တာဖြစ်စင်ပါပဲခင်ဗျာဒါတော်ဝင်နှင်းစီစီရင်တက်တရအလွာမှာတရုတ်နိုင်ငံသားတွေဥဆောင်ပြီးတော့ဒါတရားမဝင်ပါတော့အမျိုးသားတွေအမျိုးသမီးယောဂါတွေကိုဒါကုသပေးခဲ့တဲ့အတွက်တရုတ်နိုင်ငံသားတွေနဲ့ Great Wall ဥတင်မောင်နဲ့ဇနီဒွန်ဥတင်မောင်ရဲ့နောက်ပြီးတော့ဇနီဒွန်နန်းလာစင်တို့တရားဆွဲခဲ့ပြီးတော့တရုတ်နိုင်ငံသားတွေကထွက်ပြေးသွားခဲ့ပါတယ်ဒါဥတင်မောင်ကလည်းအမှုကနေခွင်းလုံးကျွတ်လွတ်မြောက်ထားပါတယ်ဆက်ပြီးတော့သူ့ရဲ့ဇနီးကလည်းဒါခွင်းလုံးကျွတ်ထက်လွတ်သွားတယ်ပေါ့နော်ဒါတရားရုံးကတော့မှားယွင်းနေဆိုပြီးတော့လွတ်ပေးလိုက်တာပါအဲ့တော့ဝန်ကြီးချုပ်ကိုယ်တိုင်ကဒါကိုပြန်ပြီးတော့သုံးသပ်မယ်ဘာလဲဆိုတော့သူလည်းသိချင်တယ်ပေါ့အဲဒီမှုအခြေအနေရတော့ညီမလေးဒါတရားစီရင်ရေးရဲ့ဖြောင့်မတ်မှုမှန်ကန်မှုပေါ့နော်ဒီခေတ်မှာတရားစီရင်ရေးဖြောင့်မတ်တဲ့မှန်ကန်တဲ့အခြေအနေဘယ်လိုထိဖြစ်လာမယ်ဆိုတာဝန်ကြီးချုပ်ရဲ့ပြန်လည်သုံးသပ်ချက်နဲ့တူဒါနောက်ပိုင်းမှာကျွန်တော်တို့ဒါဆက်စိတ်ဝင်စားစရာကောင်းတဲ့ကိစ္စတစ်ခုပါပဲဘာလို့လဲဆိုတော့ဒါဝန်ကြီးချုပ်ကိုယ်တိုင်လည်းပြန်သုံးသပ်မယ်လူသိများတဲ့အမှုလည်းဖြစ်နေတယ်အဲ့ဒီအတွက်ကြောင့်မို့လို့ဒါတရားရေးမှန်နိုင်ရဲ့အခြေအနေကတော့ဒါဘယ်လောက်ထိမှန်ကန်လဲဆိုတာတိလာဘယ်လောက်ထိမဲဘက်ကရက်တည်မယ်ဆိုတာသိရမယ်အနေထားတစ်ခုပေါ့နော်ဟုတ်ကဲ့ပါပြန်ဒါဆိုလို့ရှိရင်တော့ဒုတိယသတင်းတစ်ပုဒ်အနေနဲ့ညီမကြီးဟုတ်ကဲ့ပါနောက်ထပ်သတင်းတစ်ပုဒ်ကဒီ Daily Level သတင်းစာသတင်းတစ်ပုဒ်ကြီးချက်တာပါတယ်ဒါလည်းစိတ်ဝင်စားစရာကောင်းတဲ့သတင်းလေးပေါ့ဒီထည့်ဆင့်နဲ့ပတ်သက်ပြီးတော့ပေါ့နော်မြန်မာနိုင်ငံကတန်းငွေရောင်းချထားတဲ့ထိုင်းဟင်းတရုတ်နိုင်ငံများကိုမြန်မာနိုင်ငံကိုပြန်လည်ရောင်းချဖို့ဆွေးနွေးရာတရုတ်နိုင်ငံကပြန်လည်ရောင်းချခြင်းမရှိဘဲတရုတ်နိုင်ငံတွင်သာလျှက်စစ်တာအထုတ်ရေးပြန်ဝင်မှဖြစ်နိုင်မည်ဟုဆိုရဲကောင်းစင်နေပါကောင်းစင်ရစားတကယ်ကိုဟိုပါချင်းနေပေါ့နော်ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့သူရေးထားတာတော့ဒီရန်ကုန်မြို့ရဲ့လျှက်စစ်တာအလိုအပ်ချက်ကိုဖြည့်ဆည်းပေးဖို့မြန်မာနိုင်ငံကတန်းငွေရောင်းချထားတဲ့ထိုင်းနိုင်ငံနဲ့တရုတ်နိုင်ငံတွေကိုမြန်မာနိုင်ငံကိုပြန်လည်ရောင်းချဖို့ဆွေးနွေးခဲ့ရတယ်မြန်မာနိုင်ငံကိုပြန်လည်ရောင်းချခြင်းမပြုဘဲတရုတ်နိုင်ငံတွင်သာလျှက်စစ်တာအထုတ်ရေးပြန်ဝင်မှဖြစ်နိုင်မည်ဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကရင်တိုင်းရင်းသားရေးရာဝန်ကြီးဒေါ်နော်ပန်းတင်စာမျိုးကပြောကြားလိုက်ပါတယ်တဲ့သူကဒီမှာဘယ်လိုပြောထားလဲဆိုတော့ပေါ့နော်လိုအပ်တာရဲ့သုံးပုံတမုံပဲပေးနိုင်ပါတယ်တဲ့လာမယ့်နှစ်နွေရာသီမတိုင်ခင်မှာဒီပြဿနာကိုဘယ်လိုဖြေရှင်းရမလဲဒီနှစ်ຫນွေရာသီမှာလဲကျမတို့အခုပြဿနာတက်ထားပြီဆိုတာနားလဲပေးစေချင်ပါတယ်တဲ့နောက်နှစ်ဆိုရင်နားလဲမှာမဟုတ်တော့ပါဘူးတဲ့ဒါကိုကျမတို့သိပါတယ်လာမယ့်ຫນွေရာသီမတိုင်ခင်ကျမတို့ဆက်အစ်စ်တွေပြန်တက်ဆင်ရမယ်ခွဲယုံအစ်စ်တွေလည်းပြန်ဆောက်ရမယ်ဆိုကျမတို့မှီပါမလားမမှီနိုင်ပါဘူးတဲ့မှီနိုင်တဲ့အနည်းနဲ့ဘယ်လိုလုပ်မလဲဆိုတော့တဲ့လက်ရှိရနေတဲ့ gas ကဘယ်လိုလဲဆန်းစစ်လိုက်တဲ့အခါမှာလျှက်စစ်ကဏ္ဍ production ဘက်မှာဆိုရင် gas ကိုအဓိကထားပြီးသုံးနေရတာပါတဲ့2029မှာဆို gas ကကုန်ပြီ2029ဆိုရင်လည်းကုန်ပြီတဲ့ဒီလိုကာလတွေမှာကုန်သွားမယ်ဆိုပေမဲ့2015ရဲ့ကကျဆင်းနေပြီလေဖြစ်ပါတယ်တဲ့မြန်မာနိုင်ငံကရရှိတဲ့ gas ကိုပြင်ဆင်စားတော့အကုန်လုံးကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံကိုရောင်းမိသားဖြစ်နေပါတယ်ကျမတို့ဘယ်လိုလုပ်မလဲဆိုတော့တရုတ်နိုင်ငံကလည်းပြန်မရောင်းပါဘူးတဲ့သူ့နိုင်ငံမှာလည်းလျှက်စစ်ထုတ်ပြီးပြန်ဝင်ရင်တော့ဖြစ်နိုင်တယ်ရှိတယ်ဆိုပြီးတော့ပြောသွားတယ်ဆိုပြီးဒီနော်ဘန်တစ်စားမျိုးပေါ့နော်သူကပြောကြသွားတယ်ပေါ့ဟုတ်ကဲ့ဝန်ကြီးကဟုတ်ကဲ့ပါရှင်ဒီကိစ္စနဲ့ပတ်သက်ပြီးဒီဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကလည်းပြောထားတာပေါ့နော်စုံမှုစုံများအတွက်လျှက်စစ်မီးပေးနိုင်ဖို့တဲ့မြန်မာနိုင်ငံကသဘောထားတန်းဝေရောင်းချထားတဲ့နိုင်ငံတွေကိုမြန်မာနိုင်ငံကိုလျှက်စစ်တာထုတ်လို့ရောင်းချပေးဖို့ညှိနှိုင်းသွားပြီဖြစ်ပြီးတော့လက်ရှိအချိန်မှာလည်းအဆိုပါညှိနှိုင်းမှုများကိုစတင်ဆောင်ရွက်နေပြီဖြစ်ကြောင်းဒီရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကလည်းပြောကြားသွားတယ်တဲ့ဆိုပြီးရေးထားတယ်ပေါ့နော်ပြောဒီဦးဖြိုးမင်းသိန်းပြောထားတဲ့သူကုတ်ကိုသူထုတ်ပြီးတော့ရေးထားတာကတော့လျှက်စစ်မီးအခက်အခဲတွေရှိနေပါတယ်တဲ့ရေအားလျှက်စစ်နဲ့ထုတ်လုပ်မှုပိုင်းမှာလည်းကျွန်တော်တို့ကအားနဲ့နေသေးတယ်လျှက်စစ်ရေအားလျှက်စစ်တန်မှုကအနည်းဆုံးဖြစ်တယ်တဲ့ gas နဲ့လျှက်စစ်အင်အားထုတ်တာတော့တန်မှုများပါတယ်တဲ့ဒါပေမဲ့ကျွန်တော်တို့အတွက်ဓာတ်အားသုံးဆွဲကတူးမြေကောက်ခံမှုကလည်းအခက်အခဲရှိနေပါတယ်စက်မှုလုပ်ငန်းရှင်တွေကလည်းဒီတန်ကိုနည်းနည်းခံရပါမယ်တဲ့အများပြည်သူကိုပေးနိုင်ဖို့အတွက်58ကျပ်နဲ့ဝယ်ပြီး35ကျပ်နဲ့ပေးနိုင်မှုအတွက်ပါတယ်ဒါပေမဲ့စက်မှုစုံတွေမှာမီးအားကလိုသလောက်မရရင်သူများသာရပြီးကျွန်တော်တို့လျှက်စစ်ဓာတ်အားသုံးဆွဲကတွေကာမိပြီးကြိတ်လက်ကို35ကျပ်နဲ့ကျွန်တော်တို့မီးပေးနိုင်မှာဖြစ်ပါတယ်တဲ့ဒါကြောင့်မီးကိုဘယ်လိုရအောင်လုပ်မလဲဆိုတဲ့အခက်အခဲကျွန်တော်တို့မှာအရေးတကြီးရှိနေပြီဖြစ်ပါတယ်တဲ့မီးရအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့စီက gas ဝယ်ထားတဲ့နိုင်ငံတွေနဲ့ပြန်ပြီးညှိနှိုင်းနေပါတယ်ကျွန်တော်တို့စီကကုန်ကြမ်းတွေတည်သွားပြီးကုန်ချောထုတ်မဲ့အတူတူကျွန်တော်တို့စီမှာပဲကုန်ချောတွေထုတ်ပြီးရောင်းချသွားဖို့ညှိနှိုင်းဖို့လည်းစီစဉ်ထားပါတယ်တဲ့ဒါပေမဲ့ကျွန်တော်တို့စူးစမ်းဆောင်ရွက်နေစေဖြစ်ပါတယ်ကျွန်တော်တို့မှာလိုအပ်ချက်တွေအများကြီးရှိနေပါသေးတယ်တဲ့ဝယ်လိုအားရှိလာရင်ရောင်းလိုအားတွေလည်းပေါ်လာမှာပါဒါကြောင့်
ပုံပွင့်လေးလေးနှိမ့်နိုင်ဖို့တော့လိုအပ်နေပါပြီတဲ့ဒီအချိန်လေးကိုစတင်ပြီးဆောင်ရွက်နေပါတယ်ဆိုပြီးတော့ဒီဥဖြုံမင်းတန်ပြောသွားတယ်ပေါ့နော်ကိုရောင်းထားတဲ့နိုင်ငံတော်မှာပဲဒါပြန်ပြီးတော့ကိုပြန်ဟိုဟာပြန်မြောင်းချင်တော့ဘူးပေါ့နော်ဒါပြန်လျှက်စစ်တော်မှာပဲသူစီမှာပြန်ထုတ်ပြီးတော့ပဲတော့မပြန်ဆင်ပြန်ဝဲတဲ့အနေထားပဲရမယ်သူတို့ဘက်ကတော့ပြန်ပြီးတော့မြောင်းနိုင်အောင်ဆိုရဲပေါ့နော်ဒါရတော့ဒါနှစ်ပေါင်းများစွာစီမံခန့်ခွဲမှုနည်းနည်းအလွယ်မှားလေးနေပဲဟုတ်ကဲ့ပါခင်ဗျာဒါဆိုလို့ရှိရင်တတိယသတင်းတစ်ပုဒ်အနေနဲ့တော့ညီမရေး70 daily သတင်းစာပဲထည့်ရွှေ့ထားပါတယ်ဒါ70 daily သတင်းစာရဲ့ seminar 6မှာပါတဲ့သတင်းတစ်ခုပါခင်ဗျာဒါကတော့အများပြည်သူနဲ့သက်ဆိုင်သောနေရာများရှိကွင်းရာဆိုင်များကိုပိတ်သိမ်းရန်စီပင်ညွှန်ကြားမိမဟုတ်ဆိုပြီးတော့ရှင်းသားထားတာပါခင်ဗျာအများပြည်သူနဲ့သက်ဆိုင်တဲ့နေရာတွေကဒါကွင်းရာဆိုင်တွေကိုပိတ်သိမ်းဖို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီကညွှန်ကြားချက်ထုတ်ပြန်မိမဟုတ်ဘူးဆိုပြီးတော့ဒါသတင်းရရှိတယ်ပေါ့နော်ဒီလိုရေးသားထားပါတယ်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံးအနီးရှိကွင်းရဆိုင်တွေကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်အမိန့်နဲ့ပိတ်သိမ်းရန်ပြောင်းရွှေ့ရန်ညွှန်ကြားခဲ့တော်လဲအခြားအများပြည်သူနဲ့သက်ဆိုင်သောနေရာများရှိကွင်းရဆိုင်များကိုပိတ်သိမ်းရန်ညွှန်ကြားချက်ထုတ်ပြန်မည်မဟုတ်ကြောင်းရန်ကုန်မြို့တော်စီပင်စီမံဌာနစီကံထိန်းသိမ်းဌာနကသတင်းရရှိသည်ဆိုပြီးတော့သူကရေးသားထားပါတယ်ခင်ဗျာရတ္တရာစီမံချက်အတွင်းကွင်းရဆိုင်ကွင်းနဲ့ဆက်ဆက်သည့်ပစ္စည်းများရောင်းချသည့်ဆိုင်တွေကိုတင်းကျပ်သွားမည်နှင့်ပိတ်သိမ်းသွားမည်ဟုသောသတင်းများထွက်ပေါ်တော်လဲရန်ကုန်တိုင်းအတွင်းကွင်းရဆိုင်များပိတ်သိမ်းရန်ညွှန်ကြားချက်မရှိသကဲ့သို့ညွှန်ကြားချက်ထုတ်ရန်မရှိသေးကြောင်းစီမံဌာနမှအရာရှိတူကပြောသည်ဆိုပြီးတော့သူကတော့ဆက်ပြီးတော့ကြေသထားပါတယ်စီပင်ကော်မတီစီမံဌာနပေါ့နော်ဒုတိယဌာနမှဦးလာကျိုင်ကဒါနဲ့ပတ်သက်ပြီးတော့ပြောထားတာကတော့ကွင်းရဆိုင်နေချက်ချင်းပိတ်ခိုင်းတာမျိုးရှိမှာမဟုတ်ပါဘူးရောင်းတဲ့သူတွေရဲ့ရင်းနှီးထားရတဲ့ငွေတွေစာဝတ်နေရေးတွေလည်းရှိသေးတော့ဒီလိုမျိုးညွှန်ကြားချက်ရှိလာမယ်မထင်ပါဘူးဒါပေမဲ့ဒီကိစ္စကရေရှည်ကင်တွေ့ရမယ့်ကိစ္စဖြစ်လာတာကြောင့်မြို့နယ်တွေမှာစီကံထိန်းသိမ်းရေးနဲ့ပတ်သက်ပြီးပိုကြက်မှတ်သွားဖို့တော့ဖြစ်နိုင်ပါတယ်ဆိုပြီးတော့သူကတော့ဒါပြောထားပါတယ်ခင်ဗျဒါ2013နဲ့2013ခုနှစ်မှာထုတ်ပြန်ထားတဲ့စီမံသားရေးဥပဒေပုံမှန်65ကကြီးမှာတဲ့လမ်းပေါ်၌ကွန်ကရစ်ထွေးခြင်း PK ထွေးခြင်းတို့ပြုလုပ်ပါကအနည်းဆုံးဒဏ်ငွေကျပ် 2,000 နေပြီးတော့အများဆုံးဒဏ်ငွေကျပ် 2,000 ထိပေးဆောင်အောင်မယ်ဆိုပြီးတော့ဒါပြဋ္ဌာန်းထားတယ်ဆိုတော့ဒါသူကဆက်ပြီးတော့ရှင်းသားထားပါတယ်ဒါအခုဒါအများပြည်သူတွေအများဆုံးပြောဆိုနေကြတာလဲဒါပါပဲကိုယ်နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ဒါဟိုဥရိယစီကံထိန်ချုပ်မယ်စီကံတင်းကျပ်မယ်ဆိုလို့ရှိရင်တော့ဖြစ်နိုင်ပါတယ်ဒါပေမဲ့ဆိုင်တွေလုံးဝပိတ်သိမ်းတာမျိုးဆိုလို့ရှိရင်တော့ဒါရောင်းတဲ့ဆိုင်တွေအတွက်ကောဒါသူတို့ရဲ့စီပွားရေးပါထိခိုက်သွားနိုင်တဲ့အနေထားပေါ့နော်ဒါနဲ့ပတ်သက်လို့လဲဒါသမရာယုံဝက်ဆိုက်ကနေပြီးတော့ပဲဒါလူလူစန္ဒာတွေကောက်ခံနေတာပါခင်ဗျာ။ကဲကွန်ဆာတွေကကိုယ်အဲ့လိုစီကန်းတကြလေးထွေးဖို့ပေါ့နော်။နေရာလို့တွေးရမထွေးအားမျိုးတွေရတယ်တကယ်ကိုလိုအပ်နေတဲ့အခြေအနေပေါ့။ဟုတ်ကဲ့ပါခင်ဗျာ။ဒါဆိုလို့ရှင်တော့ဒီနေ့နောက်ဆုံးစီစဉ်ပေါ့။ဟုတ်ကဲ့နောက်ဆုံးကတော့ဒီနေ့ထုတ်ဒီစံတော်ချိန်နေ့စဉ်ရဲ့စာမျက်နှာ19ကကတ်တုန်းလေးတွေချိန်ထားပါတယ်။ဟုတ်ကဲ့ပါ။ဒီမှာတော့ကတ်တုန်းရာဇာတာစီရေးဆွဲထားတာပေါ့နော်။ဒီမှာတော့ဒီရွာပေါ့နော်။သူခေါင်းပေါင်းကြီးနဲ့ရွာသားတယောက်ပေါ့နော်။တော်လက်ထဲမှာတော့ဆစ်လေးလေးကင်ပြီးတော့ตัวดิไอ้เบ้หน้ามาไซบุดิอ้ายๆอ้ายๆถอดน่ะแล้วตัวหลั่นจิเลยดิปฐมต้นไซบุก็โกมทรีอ่ะပြီးတော့မျက်ခင်းပေါ်မနှင်းရအမှိုက်မပြည့်ရစိတ်လေးမတော့ရမဝင်ရအပေါ်မစွန့်ရခေါင်းမပြူရလက်မထုတ်ရตัวไอ้ဟာရအလုံးဖွဲ့ပြေးချင်မှာ तू ตัวတွေးလိုက်တာဗောနော်ဩတဲ့မျိုးသားတွေတော်တော်စီကန်းရှိရပဲရှန်ကုံမျိုးမှာတော့ဒါไซบุတွေကတော့နေရအနှံ့ပဲဗောနော်တက်ထားတဲ့အခြေအနေလေးတွေပေါ့ဒါလေးနဲ့ပတ်သက်လို့ဒါကတ်တုန်းဆရာကဒါသိရောရှင်းသားထားတဲ့အနေထားလို့ပါပဲခင်ဗျာဟုတ်ကဲ့ပါဒီကတော့လေးနေပဲဒီနေ့ဂျွန်လ၁၀ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနေထဲကကောင်းနုရရာသတင်းတွေကိုထုတ်နှုတ်ဖတ်ကြားပေးတဲ့သတင်းစာပေါ်ကဖတ်စရာအစီအစဉ်ဒီပိုင်းပြီးဆုံးပြီဖြစ်ပါတယ်ဒီပီပီကိုအားပေးကြည့်ရှုနေသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ရှင်